မင်္ဂလာပါရှင်။ကချင်ပြည်နယ်အတွင်းစစ်ကောင်စီကလူဦးရေစီးရင်တွေကောက်ခံနေပါဗျ။စစ်တွေမျိုးမှာရခိုင်လူမျိုးရေးပါတီ ARP စစ်ဦးစီးချုပ်နဲ့ထိတ်တီးခေါင်းဆောင်တယောက်တို့တနက်နက်ပြတ်သက်ခံလိုက်ရတာနဲ့ပတ်သက်ပြီးရခိုင်တတော်အေအေနဲ့ ARP အပြန်အလှန်ဆွဆွဲပြောဆိုနေကြပါဗျ။ရှမ်းပြည်မြောက်ပိုင်းကုခိုင်မြို့နယ်အတွင်းကရွာတရွာမှာအသက်16နှစ်အရွယ်အိမ်ဖော်အမျိုးသမီးကိုအေရှအမျိုးသားက3လကျော်ကြာအထမပြုကျင်ခဲ့မှုကိုတအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL တွေကအရေးယူထားပါတယ်။ကချင်ပြည်နယ်တွင်စစ်ကောင်စီကမွေးကင်းစားကလေးတွေအပါဝင်လူဦးရေစီးရင်တွေကိုကောက်နေပြီလို့ဒေသခံတွေကပြောပါတယ်။ကချင်ပြည်နယ်အတွင်းရှိမြို့နယ်တွေမှာစစ်ကောင်စီကရက်ွက်အုပ်ချုပ်ရေးမှုတွေကတစဉ်အိမ်ရှိလူဦးရေစီးရင်တွေကိုစတင်ကောက်ယူနေတာဖြစ်တယ်လို့မြစ်ကြီးနားမြို့နယ်ကပြောပါတယ်။နေမြေမှုတယောက်ကတချို့ရက်ွက်တွေကလူဦးရေစီးရင်ကောက်ချီမှာဆရာဆင်မတွေပါကြောင်းနဲ့အိမ်ထောင်စုထဲကရှိတမျှလူနဲ့မွေးကင်းစားကလေးတွေရဲ့စီးရင်တွေပါကောက်ခိုင်းနေတာဖြစ်တယ်လို့ပြောပါတယ်။2023ခုနှစ်အတွင်းစစ်ကောင်စီကကျင်းပမဲ့ရေးကောက်ပွဲမှာလူဦးရေစီးရင်တိကျမှန်ကန်မှုရှိစေဖို့အတွက်လို့ဆိုကဆရာဆရာမတွေနဲ့နေမြင့်မှုတွေကရက်ွက်အလိုက်လဲလဲပြီးစီးရင်ကောက်ခံနေတာဖြစ်တယ်လို့ပြောပါတယ်။စစ်တွေမျိုးမှာရခိုင်လူမျိုးရေးပါတီ ARP စစ်ဦးစီးချုပ်နဲ့ထိတ်တီးခေါင်းဆောင်တဲ့ယောက်တို့တနက်နက်ပြစ်သက်ခံလိုက်ရတာနဲ့ပတ်သက်ပြီးရခိုင်တတော် AA နဲ့ ARP အပြန်အလှန်ဆွဆွဲပြောဆိုနေခဲ့ကြပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာရှိတဲ့စစ်ရုံစုရက်ွက်ကစီတန်းအနီးမှာဇန်နဝါရီလ5ရက်နေ့မနက်ပိုင်းကရခိုင်လူမျိုးရေးပါတီ ARP ပါတီရဲ့စုဦးစီးချုပ်ခိုင်စောမြနဲ့တယင်မူဒုဘူမူကြီးကျော်မင်းစုဘူကြီးခိုင်တူရင်တို့ကိုအိမ်စည်းကားတစီအတွင်တနက်နက်ပြစ်သက်ခဲ့ကြပါတယ်။ဒီလောက်ချက်မှုနဲ့ပတ်သက်ပြီးရခိုင်လူမျိုးရေးပါတီ ARP ပါတီကရခိုင်တတော် AA ရဲ့ရခိုင်အမျိုးသားအချင်းချင်းလူသားမဆန်လို့ရဖြစ်ပြီးရခိုင်တမျိုးသားလုံးစီးလုံးညီညွတ်ရေးကိုထိခိုက်စေတယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်။နောက်ပြီး ULAAA ကမိမိတို့ပါတီတမတော်ကခေါင်းဆောင်တွေပါတီဝင်တွေနဲ့တပ်ဖွဲ့ဝင်တွေကိုဖမ်းဆီးနှိပ်စက်တာတွေလောက်ချံတက်ဖြတ်တာတွေနဲ့နိုင်ငံရေးပါတီခေါင်းဆောင်တွေပါတီဝင်တွေအပြစ်မဲ့ရဟန်းတန်ဃာတော်တွေနဲ့ပီတူတွေကိုပါမချမ်းဥပဒေမဲ့ဖမ်းဆီးနှိပ်စက်ခြင်းတပ်ဖြတ်ခြင်းတွေကိုစက်တိုက်ပြုလုပ်နေတာကြောင့်တရားမျှတမှုရှိအောင်ဆောင်ရွက်တော်မယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီတပ်ဖြတ်မှုလုပ်ရက်တွေဟာရခိုင်လူမျိုးရေးပါတီ ARP ပါတီအတွင်ပြဿနာတာဖြစ်ပြီးရခိုင်တပ်တော်ကပြုလုပ်ခဲ့ခြင်းမဟုတ်ဘူးလို့ရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူဥခိုင်ဒုက္ခကညင်းဆိုထားပါတယ်။နောက်ပြီးတခြားအဖွဲ့အစည်းတစ်ခုခုကလည်းရခိုင်အဖွဲ့အစည်းတွေကြားပြဿနာရှုပ်ထွေးအောင်လုပ်တာလည်းဖြစ်နိုင်တယ်လို့ဆိုပါတယ်။ဒီတင်းကိုနရင်ကြရာတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ KNU ကအမျိုးသားအစည်းအရုံးတမဟာ6နယ်မြေမှာအခုရက်သက်တပတ်အတွင်းထွက်ပြေးတန်းဆောင်လာကြတဲ့ဒေသခံစစ်ပေးဆောင်ဗီဒူတတောင်းကျော်ထပ်တိုးလာပါတယ်။KNU ကအမျိုးသားစီယုံဒူပလက်ရခရိုင်တမဟာ6နေမြေမှာအရင်နှစ်ကုန်ပိုင်းကစပြီးအခုချိန်ထိနေမြေခန့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ဥဆောင်တဲ့တော်လန်ရေးပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်လာပြီးစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုအပြင်းထန်အတုံးပြုတ်ပစ်ခတ်လာနေတဲ့အတွက်တောင်းနဲ့ချီတဲ့ဒေသခံအရက်သားပြည်သူတွေအိုးအိမ်စွန့်ခွာထွက်ပြေးသိမ်းရှောင်နေကြရတာဖြစ်တယ်လို့စစ်ရှောင်ကူညီသူတွေကပြောပါတယ်ထွက်ပြေးတန်းဆောင်နေရတဲ့စစ်ဆောင်တွေဟာအရေးပေါ်အစားအသောက်တွေနဲ့ဆေးဝါးတွေလိုအပ်နေတဲ့အပြင်လက်ရှိအချိန်မှာအေးတဲ့ရာသီဖြစ်နေတဲ့အတွက်အနှွေးထည်နဲ့အဆောင်တွေလည်းလိုအပ်နေပါတယ်။စစ်ဆောင်တွေထဲမှာနာမကျန်းသူတွေနဲ့မွေးကင်းစမိခင်တွေကိုဝင်ဆောင်တွေကလေးငယ်တွေနဲ့အတူတက်ကြီးရွယ်ဦးအများပြားတွေလည်းပါဝင်တယ်လို့ CNDKP အဖွဲ့ကပြောပါတယ်။လက်ရှိအချိန်မှာဒေသအတွင်းတိုက်ပွဲကြောင့် KNU ဝင်းရဲမြို့နယ်ရှိကျေးရွာပေါင်း30ကျော်ကဒေသခံအရက်တာပီတူတွေခြိုင်အင်းစိတ်ကြီးမြို့နယ်အနီးနားကျေးရွာတွေနဲ့ခြိုင်အင်းစိတ်ကြီးဖျားတုံးစုမြို့ကြားကကျေးရွာတွေမှာဒေသခံအရက်တာပီတူအမြောက်အများလဲအိုးအိမ်စွန့်ခွာထွက်ပြေးသိမ်းရှောင်နေကြရတယ်လို့စစ်ဆောင်ကူညီသူတွေကပြောပါတယ်။ဒီတဲ့င်းကိုကရင်တဲ့င်းစင်ကပေးပို့ထားတာဖြစ်ပါတယ်။96ချိန်မြောက်မွန်အမျိုးသားနေ့ကိုမြန်မာ Convention Center MCC ခမ်းမမှာကျင်းပဖို့လျှောက်ထားတယ်လို့ပွဲကျင်းပရေးကော်မတီကပြောဆိုပါတယ်။လာမယ့် Free Fire 5ရက်နေ့မှာကြာရောက်မဲ့96ချိန်မြောက်မွန်အမျိုးသားနေ့ဗဟုအခမ်းအနားကိုရန်ကုန်မြို့ရှိ MCC ခမ်းမမှာကျင်းပဖို့လျှောက်ထားတယ်လို့ပွဲကျင်းပရေးကော်မတီကပြောပါတယ်။
မို့အမျိုးသားနေ့ကိုအရင်နှစ်တွေကစီကားတိုက်မြင်စွာကျင်းပခဲ့ပေမဲ့ကိုဗစ်ကပ်ရောဂါနဲ့နိုင်ငံရေးအခြေအနေအမျိုးမျိုးကြောင့်သုံးနှစ်ဆက်တိုက်အကျဉ်းချုပ်လောက်တာကျင်းပနိုင်ခဲ့ပါတယ်။အကြောင်းမျိုးမျိုးကြောင့်နဲ့ဒီနှစ်မို့အမျိုးသားနေ့ဘဟုအခမ်းအနားအတွက်ပြိုင်ပွဲတွေနဲ့ပတ်သက်ပြီးမုံရိုးရရင်အကပြိုင်ပွဲတချင်းစုပြိုင်ပွဲတွေကိုမကျင်းပတော့ပဲစာပေပြိုင်ပွဲလောက်တာက
မျိုးတွေအနေနဲ့အမျိုးသားရေးလုပ်ငန်းတွေအပေါ်တွေးအေးမတွားဖို့မိမိတို့နေရာဒေသအခြေအနေပေါ်မူတည်ပြီးလှုပ်ဆောင်နိုင်တဲ့ဖက်ကနေလှုပ်ဆောင်စီလိုတယ်လို့ကျင်းပရေးကော်မတီဝင်တယောက်ကတိုက်တွန်းထားပါတယ်။ဒီတဲ့င်းကိုလွတ်လပ်တော်မွန်တဲ့င်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခတ်မြို့နယ်အတွင်းရှိရွာတရွာကအသက်16နှစ်အရွယ်အိမ်အကူအမျိုးသမီးတစ်ယောက်ကိုအိမ်ရှင်အမျိုးသားက3လကျော်ကြာအထမပြုကျင့်ခဲ့တယ်လို့ပြောပါရယ်အထမပြုကျင့်တဲ့အမျိုးသားကိုလည်း PSAF TNR တွေကဖမ်းဆီးထားပြီးစစ်ဆေးအရေးယူမှုတွေစတင်နေပါရယ်အသက်16နှစ်အရွယ်လွေအမိလွေက2022ခုနှစ်ဇွန်လလကတည်းကအဲ့ဒီအိမ်မှာအလုပ်လုပ်ဖို့ရောက်လာတာဖြစ်ပြီးအိမ်ရှင်အမျိုးသားကသူရဲ့အမျိုးသမီးနေအိမ်မှာမရှိတဲ့အချိန်မှာကလေးမလေးအားအထမပြုကျင့်ခဲ့တာဖြစ်တယ်လို့ကိုခိုင်မြို့နယ်အမျိုးသမီးရေးရာကတာဝန်ရှိသူတယောက်ကပြောပါတယ်။ဆယ်လပိုင်းမှာကြောက်တော့ကလေးမလေးကိုသူကအထမပြုကျင့်တယ်။အဲ့ဒီကလေးမလေးဘလို့အထမပြုကျင့်တယ်လဲဆိုရင်တော့ညအချိန်မှာကြောက်တော့အဲ့ဒီညအချိန်က၈နာရီခွဲအချိန်ရှိပြီ။ဟိုကလေးမလေးကိုခေါ်တာပေါ့။ဦးလေးကိုမက်ခလောင်ချစ်ပေးအောင်ဆိုတော့သူလည်းချစ်ပေးချပါတယ်တဲ့။မက်ခလောင်လည်းချစ်ပေးပြီးတော့အချိန်ကြောက်တော့သူ့ကိုနှမ်းထားလုံးတယ်တဲ့။မတင်းကျင်တာပေါ့နော်။သူကအဲ့ဒီအချိန်မှာသူ့ဦးစားတဲ့ချစ်တော့သူ့ဖြီးတဲ့အချိန်မှာသူကအော်ဖို့လို့ပိုင်းဝင်ချင်အော်ပေးမှအကူညီတောင်းဖို့လုပ်တာပေါ့။ကျိုးတော်လည်းပဲဘိုးတော်အဲ့ဒီတိကျဘိုးတော်ကသူ့ပါးစပ်ကိုပိတ်လိုက်တော့သူ့ပါးစပ်ကိုပိတ်လိုက်တဲ့အချိန်မှာသူအော်ဟစ်အကူညီတောင်းလို့မရဘူး။ဒါပေမဲ့သူအသက်ရှူတော့ကျက်သွားတာပေါ့နော်။အလိုမတူဘဲအတမပြုချင်းပြတဲ့နောက်ကြောက်တော့ညီမမှမဖြစ်ဘူးတဲ့။တခုခုဖြစ်လာလို့ရှိရင်ငါနဲ့ကိုရှူမယ်။ရောက်လာတာဝန်ယူမယ်လို့ပြောတယ်တဲ့အသက်16နှစ်အရွယ်လွေကိုအင်ရှင်အမျိုးသားဦးလော်တာပူက2022ခုနှစ်အောက်တိုဘာလကအထမပြုကျင့်ခဲ့ပြီးတဲ့နောက်အကျင့်ပေါင်းများစွာထပ်မံအထမပြုကျင့်ခဲ့တယ်လို့ဒေါက်ခမတ်ကပြောပါတယ်လွေကစိတ်မနှံ့တူမိခင်အပြင်အဖွားဖြစ်သူတို့နဲ့အတူနေထိုင်တာပါမိသားစုကလည်းငွေရေးကြေးရေးခက်ခဲတာကြောင့်ကျောင်းမတက်ရပဲတလောက်ကိုကြက်တသိန်းနဲ့အဲ့ဒီအိမ်မှာကလေးထိန်းတဲ့အလုပ်ကိုလာလုပ်တာလို့ဆိုပါတယ်အရှင်အမျိုးသားကလွေကိုအချင်းချင်းအထမပြုကျင့်ပြီးတဲ့နောက်2022ခုနှစ်ဒီဇင်ဘာလမှာငွေစေတိန်ပေးပြီးအိမ်ပြန်ဖို့ပြောရကနေလွေကသူမရဲ့အဖွားဖြစ်သူကိုဖုန်းဆက်ပြီးဖြစ်စဉ်တွေကိုပြောပြခဲ့တာပါလက်ရှိမှာတော့လွေကိုကုခိုင်မြို့နယ်ရှိအမျိုးသမီးရေးရယုံမှခေါ်ထားပြီးခန္ဓာနဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးကိုစစ်ဆေးပေးပြီးအနီးကပ်စောင့်ရှောက်ပေးထားတယ်လို့တာဝန်ရှိသူကပြောပါတယ်လွေကိုအထမပြုကျင့်ခဲ့တဲ့အဲ့ဒီအင်ရှင်အမျိုးသားကိုဇန်နဝါရီလ4ရက်နေ့ကတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNR ကဖမ်းဆီးခေါ်ဆောင်သွားပြီးစစ်ဆေးမှုတွေလှုပ်ဆောင်နေပြီလို့ကိုက်ခိုင်ဒေတာမှာလှုပ်ရှားနေတဲ့ TNR ရဲ့တာဝန်ရှိသူတယောက်ကပြောပါတယ်သူကနှစ်မျိုးဖြစ်တာပေါ့ဗျာတစ်မျိုးကဟိုမရင်းဖြစ်တာလည်းဟုတ်တယ်နောက်တစ်မျိုးကျတော့ဟိုအဲ့ဒီယောက်ျားအိမ်ထောင်ရေးဖောက်ပြန်တဲ့ပုံစံမျိုးပေါ့ဗျာသူမရဖြစ်တဲ့လူကလည်းအတူယောက်ျားမပေါင်းတော့ဘူးဗျာအခုကသူကယောက်ျားယောက်ျားဖောက်ပြန်ပြီဆိုတော့သူ့ကိုပြက်ချစ်တော့မဟုတ်ဘူးပေါ့သူယောက်ျားကသူမပေါင်းတော့ဘူးပြီးရင်သူကဟိုကလေးလိုချင်နေပြီးရင်ပြီးရင်အဲ့ဒီသူရဲ့မယားရဲ့ထွက်ဆိုချက်ရသူအဲ့ဒီယောက်သူရဲ့ယောက်ျားကိုအာသူ့ပြင်းနေသူခံစားချင်နေပေါ့ဗျာသူအိမ်တော်ရေးဖောက်ပြန်တယ်ဆိုရင်အိမ်တော်ရေးဖောက်ပြန်တဲ့အမှုလျောက်ပေါ့လွေကိုအထမပြုကျင့်ခဲ့တဲ့အင်ရှင်အမျိုးသားကိုကုခန်မြွနဲ့အမျိုးသမီးရေးရအဖွဲ့က TNR ကိုတိုင်ကြားရာကနေလက်ရှိမှာစစ်ဆေးမှုတွေစတင်လှုပ်ဆောင်နေတာဖြစ်တယ်လို့ဆိုပါရယ်လက်ရှိမှာအထမပြုကျင့်ခဲ့တဲ့အမျိုးသားကိုကုခန်ဒေတာအတွင်းက TNR ထိန်းချုပ်ထားတဲ့နေရာတနေရာမှာဖမ်းဆီးစစ်ဆေးနေပြီးအမှုကို PSRF TNR ရဲ့တရားဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့ပြောပါရယ်ရှမ်းပြည်နယ်မြောက်ပိုင်းကတရုတ်မြန်မာနယ်စပ်ဂိတ်တွေဖြစ်တဲ့မူဆယ်မြို့ကဂိတ်တုံးဂိတ်ဒီနေ့အချိန်ထိမြန်မာဘက်ကမဖွင့်နိုင်သေးတာကဗဟုအဆင့်ဆွေးနွေးတည်ပြမှုတွေမရရှိသေးတာကြောင့်ဖြစ်တယ်လို့နယ်စပ်နယ်ပီတူတွေကပြောပါရယ်ဂိတ်မဖွင့်နိုင်သေးတဲ့အတွက်နယ်စပ်နယ်ပီတူတွေဘလို့အခက်အခဲတွေဖြစ်နေပါသလဲကိုစိုးပွေးကတင်ဆက်ပေးထားပါရယ်မူဆယ်မြို့နယ်အတွင်းကမဲ့ဝင်းဂိတ်နန်းတော်ဂိတ်နဲ့စင်ပြူဂိတ်တို့ကို
စနိုင်းလာရှီယန်နေမှာပြန်ဖွင့်မယ်လို့တရုတ်နိုင်ငံဘက်ကထုတ်ပြန်ခဲ့ပေမဲ့လည်းမြန်မာဘက်ကတော့ဒီနေ့အချိန်ကြီးမဖွင့်သေးဘူးလို့မူဆယ်ဒေသခံအမျိုးသမီးတစ်ယောက်ကပြောပါတယ်လူတွေကဒီဘက်ကငါမရှိဘူးဟိုဘက်ကငါကြောင့်အဲ့မှာတပုံလိုက်ရတဲ့လူတွေတော့တွေ့တယ်သူအဲ့ဒီနားမှာလေသူဒီဘက်ထွက်လာလို့မရဘူးတချို့တွေကထွက်ဖို့စောင့်နေတာမဲ့မြန်မာပြည်ကလက်မခံဘူးလေသူတို့မရှိဘဲဒီဘက်ဂျုံတွေလည်းပိတ်ထားတော့ဒီနေ့ကျမှလည်းသူတို့လာရှင်းနေတယ်လေသူတို့ကဘူးလို့နေပြီးတော့ထိတော့ရှင်းနေရမှာလေဘာလို့လဲဆိုရင်နိုင်ငံတော်အစိုးရသတ်မှတ်ထားတဲ့ဒိတ်ဆိုတော့လေမဲဝင်းဂိတ်နဲနော်ဂိတ်နဲ့စင်ပြူဂိတ်တို့ကိုဇန်နဝါရီလ၈ရက်နေ့ကစတင်ပြီးတော့တရုတ်နိုင်ငံဘက်ကမှစတင်ဖွင့်လှစ်ခဲ့ပြီးဌာနဆိုင်ရာဝန်ထမ်းတွေကဂိတ်ဒီဒီမှာရှိတဲ့အဝင်ထွက်စစ်ဆေးတဲ့နေရာတွေမှာအစင်သည့်ထိုင်ဆောင်နေတဲ့သူတွေလည်းရှိနေတယ်လို့မူဆယ်ဒေသခံတွေကပြောပါတယ်မြန်မာဘက်ကတော့အဝင်ထွက်စစ်ဆေးတဲ့နေရာတွေနဲ့သက်ဆိုင်တဲ့ရုံးခန်းတွေကပိတ်ထားသလိုဝန်ထမ်းတွေလည်းတယောက်မှမရှိဘူးလို့ဆိုကြပါတယ်။နေဆက်ဖြတ်ကျော်ဂိတ်၃ဂိတ်စလုံးမှာတော့တရုတ်ဘက်ခြမ်းကပဲဖွင့်ထားတာကြောင့်လူရောကုန်စည်တွေပါဖြတ်တန်းသွားလောက်ခင်ကူးတန်းခွင့်မရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။အမဝင်းကြီးကတော့ပုံတော့ဝင်လို့ရတယ်မင်းမြမကတော့ပြည်ကိုဝင်လို့ရတယ်။သူကကုန်စည်တွေကိုဒီကျန်းသန်းချုပ်ပဲအကုန်ပြောင်းထားဆိုတော့အခုလုံးဝဆက်ကပါကုန်ပြီ။ကုန်လေအစ်ပေါ်လုံးနဲ့ချင်းချင်းစံကြောနဲ့ပဲကြွားရတယ်။ဒီလိုသူတို့ချင်းချင်းကြောနဲ့မကြွားရဟာဒီရုပ်တွေဝေတဲ့ဟာဆိုရင်တော့တရားမဝင်ဝေတဲ့ပုံစံဖြစ်တာပေါ့။စနော်ရီလာ73ရက်နေ့အထိမြန်မာဘက်ခြမ်းကဘယ်ချိန်ဘယ်ရက်မှာဂိတ်တွေကိုပြန်ဖွင့်သွားမယ်ဆိုတာမျိုးတစုံတရာထုတ်ပြန်ပြောဆိုတာမျိုးမရှိသေးပါဘူး။ဒါကြောင့်လက်ရှိအချိန်အထိတက်သီးဝလံတွေနဲ့စိုက်ပျိုးရေးကုန်တွေကိုကျင်စမ်းကြောဂိတ်မှာပဲနိုင်ငံကုန်သွယ်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။2020ခုနှစ်အပိလာကစပြီးကိုဗစ် -19 ကူးစက်မှုတွေကြောင့်ပိတ်ထားခဲ့တဲ့နန်းတော်ဂိတ်၊စင်ပြူဂိတ်နဲ့မဲ့ဝင်းဂိတ်တို့ကိုနိုင်ငံလုံးအတွက်နေဆက်ကုန်သွယ်ရေးပုံမှန်ကောင်းမွန်စေဖို့အခုလိုဂိတ်တွေပြန်ဖွင့်ဖို့လှုံ့ဆော်ရတာဖြစ်တယ်လို့ဇန်နဝါရီလ2ရက်နေ့ကတရုတ်ဘက်ကထုတ်ပြန်ထားပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်